မင်္ဂလာပါရှင်ဧပြီလ23ရက်ဗုဒ္ဓဟူးနေ့ RRV မြန်မာပိုင်းသတင်းစီစဉ်စတင်နေပါပြီဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ပလောဝရင်ခုမီအမျိုးသမီးတို့ကိုအေးရာရှိနေရဲပေါ်တော့မှာအကြမ်းမှပြုကျင့်ပြီးနောက်ရှင်းနှစ်သက်ရန်ကျဆမှုဖြစ်ပွားဆိုတဲ့သတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မချယ်ရီဝင်းပါထီရောက်စွာရေးယူဆောင်ရွက်ပေးရန်အမျိုးသမီးရေးရာအဖွဲ့ GKO တောင်းဆိုချင်းပြည်နယ်ပလောဝမြို့နယ်စိန်စင်းကျေးရွာရှိခုံမီမြို့သမီးတအုပ်ကိုအရခတ်ကြော်အေးမှအရာရှိတအုပ်နဲ့အတူရဲဘော်တအုပ်တို့မှအထမပြုကျင့်ပြီးရင်းနှစ်သက်ရန်ကြံစည်မှုဖြစ်ပွားခဲ့ကြောင်းဒေသခံများထံမှသိရပါတယ်။စိန်စင်းကျေးရွာရှိအသက်23နှစ်အရွယ်ခုံမီမြို့သမီးတအုပ်သည်ပြီးခဲ့သည့်ဧပြီလ9ရက်နေ့နနက်9:00နာရီခန့်ကရှာခင်းတဲ့သို့ဟင်းသွားခုရာတွင်အထမပြုကျင့်ခံရကြောင်းဖြစ်ကြောင်းသိရသည်။အခန်းထဲမှာဟင်းခုဖို့ကလေးကိုထားခဲ့ပြီးတယောက်တည်းထွက်သွားတာအတော်တန်ကြတဲ့အထိပြတ်မလာသေးလို့ရောက်ခမကလိုက်သွားတာဖြစ်ပါတယ်။အဲဒီမှာချွေးမဖြစ်သူကိုအဓမ္မပြုကျင့်ပြီးချောင်းထဲမှာရည်နဲ့တက်နေတာတွေ့လို့ရောက်ခမကအဟင်းငွေကျွေးကူညီတောင်းတာမှပြန်လွတ်သွားတယ်ဟုပလဝမြို့နယ်စိန်စင်းကျေးရွာမှာမြို့သားတအုပ်က AR တိုင်းကိုပြောတယ်။အဓမ္မပြုကျင့်ခံရသည့်ခုံမီအမျိုးသမီးသည်အတန်းနှစ်ကျော်ရွယ်နှုတ်ဆုကလေးငယ်ရှိသည့်မိခင်တအုပ်ဖြစ်ပြီး၎င်း၏ခင်မိုးဖြစ်သူမှနိုင်ငံသားတွင်အလုပ်လုပ်ကိုင်နေသူဖြစ်ကြောင်းသိရပါတယ်။ရှကုကဲ့သို့ပြစ်မှုကျူးလွန်သူသည်လက်နက်ကင်တပ်ဖွဲ့ဝင်များဖြစ်သည့်အတွက်ကြီးလေးသည့်ပြစ်မှုဖြစ်ပြီးအေးအနေဖြင့်ပွင့်လင်းမြင်သာမှုရှိအောင်ထိရောက်စွာရေးယူဆောင်ရွက်ပေးရန်ကမ္ဘာလုံးဆိုင်ရာခုံမီအဖွဲ့အစည်း GKO ကတောင်းဆိုထားတယ်။အေးထိတ်ချုပ်ထားတဲ့နေမြေများဖြစ်သလိုအေးကိုယ်တိုင်ကျူးလွန်ထားတဲ့မှုလည်းဖြစ်ပါတယ်။ဒါဟာလက်နက်ကင်တပ်ဖွဲ့ဝင်ကျူးလွန်ထားတဲ့မှုဖြစ်ပြီးကြီးလေးတဲ့ရာဇဝတ်မှုတစ်ခုဖြစ်သလိုလူခွင့်ရေးဖောက်ချုပ်ဖောက်တာလည်းဖြစ်တဲ့မြို့သမီးတို့တရားခံကိုထိရောက်စွာရေးယူပေးစေခြင်းနဲ့တရားခံအားရေးယူတဲ့နေရာမှာလည်းပွင့်လင်းမြင်သာမှုရှိတဲ့တရားစီရင်ဖြစ်စေခြင်းနဲ့ဦး GKO တာဝန်ရှိသူတို့က AR တိုင်းကိုပြောပါတယ်။အေးထိန်းချုပ်ထားတဲ့ပလောဝမြို့နယ်တွင်6လအတွင်းအေးကျူးလွန်တဲ့အဓမ္မမှုအပါအဝင်အဓမ္မကျူးလွန်မှုနှစ်ကြိမ်ရှိပြီဖြစ်ကအများပြည်သူသိအောင်ဖွင့်ပြောရသည့်အဓမ္မမှုများလည်းရှိနေကြောင်းဆိုပါတာဝန်ရှိသူကဆိုသည် rape အဓမ္မကျူးလွန်ခံရတဲ့ case ဖြစ်စဉ်ကဒါပထမဆုံးမှုပါဘူးအဲ့ဒီမတိုင်ခင်ကလေးကပလောဝမှာဒီလိုဖြစ်ရမျိုးတွေကိုအေးအနေနဲ့ရခင်ကလေးကကျူးလွန်ခဲ့ကြပေမဲ့ဘာရေးယူခြင်းမှလည်းမရှိခဲ့ကြပါဘူးဒါကြောင့်အေးအနေနဲ့လက်ရှိမြေပြင်မှာဖြစ်နေတဲ့ဒီမရိမှုလို case တွေမှာမရိမှုကျူးလွန်သူတွေကိုထိရောက်ရေးယူတဲ့နဲ့ဟိုမျိုးသမီးရေးတက်ကြလို့ရှာသူချင်းမျိုးသမီးတို့က AR တိုင်းကိုပြောပါတယ်ပြီးခဲ့တဲ့2024ခုနှစ်နိုဝင်ဘာလ24ရက်နေ့ကလည်းပလောဝမြို့နယ်စမိမြို့တွင်ကလေးမိခင်ချင်းမျိုးသမီးနေရာရဲ့အသက်သေးဆုံးလူနေပါဒီမိမတိအဖွဲ့အုပ်စုအဖွဲ့တမပြုကျင်းမှုဖြစ်ပွားခဲ့ပါတယ်။ကျလွန်ခံရတဲ့ Fistim တာကဖြစ်သွားတဲ့ကလေးမိခင်မျိုးသမီးနဲ့ပတ်သက်ပြီးသူခံစားနေရမယ့်စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာထိခိုက်နေတာဆွရှုံးမှုတွေအနေနဲ့အပြည့်အဝတာဝန်ယူဖြည့်ရှင်းပေးရမှာဖြစ်ပါတယ်။အဲ့လိုတာဝန်ဖြည့်ရှင်းပေးတဲ့နေရာမှာလည်းအေးတက်တော်ကချမှတ်ထားတဲ့မူဝါဒလမ်းစဉ်တွေအတိုင်းတရားမျှတပြီးပွင့်လင်းမြင်သာမှုရှိဖို့လိုအပ်မှာဖြစ်ပါတယ်။ဒီလိုလိုက်မင်းဆိုင်ရာကိုတိလျာဆော့ကားတဲ့ရာဇဝတ်မှုမျိုးထပ်မံမကျူးလွန်မိအောင်တင်းကျပ်ပြစ်ဒဏ်ပေးရမှာဖြစ်ပါတယ်ဒီလိုမှအရှင်နီတို့ပြုမှုလိုက်တာလိုပဲယူဆမှာဖြစ်ပြီးရခိုင်လူတို့အများစုနဲ့ပြည်သူလူတို့အများစုရဲ့အေးပေါ်ထားတဲ့ကျမှုကိုလွဲသုံးစားလုပ်တယ်လို့ပဲသတ်မှတ်ရတော့မှာပါအမျိုးသမီးရေးလှရှာသူခုမီမျိုးသမီးတို့က AR တိုင်းကိုပြောပါတယ်အေးအနေဖြင့်လက်ရှိမီတင်းနေထိုင်တဲ့ပလောဝမျိုးနဲ့တင်ချင်းလူမျိုးအများစုရဲ့မွေးတတာဖြစ်ခြင်းကိုမေ့မထားသင့်ကြောင်းပလောဝမျိုးနယ်တွင်အေးရောက်ရှိလာခဲ့ချိန်မှာစာယူပလောဝမျိုးနယ်သည်စစ်ပွဲတိုင်ကိုခန်းစားခဲ့ရကြသည်conflict zone ဖြစ်ကြောင်း၎င်းဆိုပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအရခါကြကြော်ရေးပြောရေးဆိုခွင့်ရှိသူခိုင်ဒုက္ခကိုဆက်သွယ်မြင်ရတဲ့ယခုသတင်းဖော်ပြခြင်းထိပြည့်လည်ဖြစ်ကြခြင်းမရှိတော့ကြောင်း AR တိုင်းနေဖြစ်ရဲ့သဘောထားကိုထည့်သွင်းဖော်ပြနိုင်ခြင်းမရှိပဲ။